이로 마가 그거 봐보 고전에 코너가 저 상가가라고 했잖아 나라 조절로 시도 붙이다 뭐 그리야 그 저너로 디 봐보 디 유대 미 유대 다 유이 봐보 다 저너로 다 유대네 하네 미 유대네 하보 저너로 루알라이 저너로 유치하라 에스가 아이디아니 저너로 디 봐보 노미네이션 피하마 과리 유야라 가자로래 투 사이드 투 유야래 나 비로 디마래 메비래 보내 매비레스네 되게 내 뺨 하나 씌라 보. 까마래 디네가로 삐어 나 삐어 저런로 되게 호 때다이베베네 아 보비로 클로즈 뺨네 때다이베메 네 보비 클로즈 뺨네 저런로 와이몸이 조사 타라 보. 에 저런 까리 빠레 하리 저런래 디 쭈쭈 호아리 보. 드루 쭈 호 자사오니아리 자로 저런로 와 저런로 폐하라. 나 삐어 호 빠다 빠와래 저런 하래 미안해 보. 아 아쿠 디로 보. 빠예 디 아쿠 디 바이네 미안해 가 저러. 저는 얼굴이 안 내리 마음이 알아요. 역시 오늘 날에 내 마음에 쏟아래. 비어 반사이다 날에 내 마음에 쏟어. 아리 화보. 오 스니네 소로시엔 저는 와. 디 고로시메 얼굴 들어 역시 집으로 년리 플라이네 와라고. 지난 오늘 날에 얼굴 비로. 지난 날에 문에 쏘이. 변라 역시 변 집. 저 대박 초에 지하라. 다로 디 로아 마버리. 저는 로아 비어 나 비로 테테 원원 번호. 디 말에 신비오면서 저는 로 로아 로디래. 로디야리. ဒီကကိုတွေအသေးကြီးရနေကကြီးဆိုလို့ရှိရင်လေဒါကြီးကိုသူတို့လိုက်ပြီးတော့လိုက်လုပ်ပေးနေရတာပေါ့အခုလူငယ်တွေကဟိုသူတို့ကလည်းလူငယ်တွေလာစီချင်တယ်လေပြီးတော့လာဖို့ဆိုတာလည်းတည့်တဲ့အချိန်မှာသူတို့ကိုယ်စက်ခုနှစ်ကားလောက်ကိုကြီးဖို့အတွက်အချိန်နဲ့သူတို့ပေးရတာပေါ့အဲ့တော့သူတို့ဟိုဟာပေါ့နည်းနည်းဟိုစေတနာထားပြီးတော့အနေနဲ့ခံနေနည်းနည်းခံပြီးလာပေးလာပေးဖို့လူငယ်တွေလည်းကျွန်တော်တို့အ
ူရစိတ်ပေးတဲ့နေရာတွေကကျွန်တော်တို့ကဒီဟိုအားနဲ့ချက်တွေရှိနေတာပေါ့နော်အားနဲ့ချက်ရှိတယ်ဆိုဒီစုပေါ်မှာဟောပေါ်ဟိုအထင်ကြီးလေးစားမှုတွေရော့ချခဲ့တာတွေရှိတာပေါ့အဲ့ဒါတွေကလည်းဒီပေးတဲ့သူတွေနဲ့လည်းဆိုင်နေတော့ကျွန်တော်ထင်တာပေါ့အဲ့တော့စူရစိတ်တွေဂုံရှိအောင်ဒီစုတွေလိုချင်လာအောင်ပြီးတော့ဒါတွေမမှန်ကန်ကန်ရွေးချယ်နိုင်လို့ရှိရင်လူတွေကပို့ပြီးတော့ဒီစုစိတ်လေးလေးစားစားဖြစ်လာမယ်နောက်ပြီးတော့ကျွန်တော်တို့ဟောပေါ် unity ပေါ့နော်ဒါအနုပြန်သမားတွေကိုမရမယ်မရတဲ့သူကိုက propose လုပ်အောင်မယ်ဆိုတဲ့သဘောမျိုးတွေပေါ့ဟောကိုမရမယ်မရတဲ့သူကိုကလာပြီးတော့ဒီဟောပေါ်ဟိုချိမြင့်ပေးရမယ်ဆိုတဲ့သဘောမျိုးတွေလည်းကျွန်တော်တို့ကြောင့်နားလည်ဖို့လိုပါတယ်ခင်ဗျကျွန်တော်တို့ကတော့အခုကတော့ဒီကျွန်တော်တို့လည်းအခုဒီကြီးရတဲ့ position မှာပေါ့ကျွန်တော်တို့လည်းရွေးချယ်တာရှိတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ကဒီဟိုဒီဒါကျွန်တော်တို့ဒီကျွန်တော်တို့ကအထူးသဖြင့်ကျွန်တော်ရုပ်ရှင်ကိုရှိတဲ့ကျွန်တော်အပြင်အတန်းနဲ့ကျွန်တော်ကြည့်ရပေါ့အဲ့မှာရှိတဲ့ judge နဲ့အပေါ်ဒီရွေးချယ်တဲ့သူတွေနဲ့ကျွန်တော်တို့လည်းစကားပြောမှာဘယ်ကတော့ပြည့်တဲ့အတန်းဘယ်လိုရှိလဲဘယ်ကပြည့်တဲ့အတန်းဘယ်လိုရှိလဲဘာလို့ဘယ်လိုရှိအခုကကျွန်တော်တို့ကဟိုတေဥဆောင်ကောင်းတဲ့ရွေးချယ်တဲ့ဆိုတာထက်ဒီဒီကရဲ့အောင်မြင်မှုဒီကားပေါ်မှာပြည့်တဲ့စိတ်ဝင်စားမှုအဲ level 2လာပြီဆိုဒါတွေထပ်စဉ်းစားဖို့လိုလာပြီဆိုတော့ဟာမျိုးတွေလည်းကျွန်တော်ကဒီမှာအကြံပြုဆွေးနွေးပြီးတော့ကျွန်တော်တို့ကအစည်းအဝေးတွေလုပ်ပါတယ်အဲ့လိုမျိုးပေါ့ကျွန်တော်တို့ကဒီရွေးချယ်တဲ့သူတွေရဲ့ဒီရွေးချယ်တဲ့သူတွေရွေးတိုက်တဲ့အစ်စတန်နဲ့ပေးသက်တွေချိန်ခဲ့တဲ့ဆိုတော့အစ်စတန်တစ်ခုနဲ့ဟုတ်လားပြီးတော့အလုံးလောကမှာအောင်မြင်ဖို့ဆိုတော့တူညီမဲ့အစ်စတန်တွေဖြစ်သွားအောင်လို့တော့ကျွန်တော်ညီညီနဲ့နဲ့ဆောင်ရွက်ဖို့လိုပါတယ်မရှိဘူးနှစ်ဆုတော့မဖြစ်ပါဘူးပုဂ္ဂိုလ်ခန္ဓာကြီးပါစားအကြောင်းမရှိဘူးလေပုဂ္ဂိုလ်ခန္ဓာကြီးပါစားအကြောင်းမရှိဘူးကျွန်တော်တို့ကဒီဟာကြည့်ကြတဲ့ကျွန်တော်တို့ကကိုယ်နဲ့ခင်တာတွေရင်းနှီးတာတွေကတပိုင်းပေါ့တသက်ပေါ့ဒါပေမဲ့အဓိကဒါမဟုတ်ဘူးလေအဖြေကအဖြေကပေးလိုက်တဲ့အချိန်မှာဆုရသွားတဲ့သူနဲ့တကယ်ပေးသက်တင်နေဝေဖန်ရေးဆရာတွေနဲ့ကွန်ကြီးလေးတို့လိုဇာတ်နေစင်းသမားတွေရဲ့ပြန်တဲ့ response တွေအရေးကြီးတာပေါ့မမကန်ကန်ဖြစ်ဖို့အရေးကြီးတယ်ကျွန်တော်တို့ကတော့လေဘယ်လိုဆိုဆုတစ်ခုရဲ့တန်ဖိုးကိုမြင်းတဲ့မြင်းအောင်ပေါ့နော်သူတို့တန်ဖိုးမြင်းမှုဆိုတာကအဓိကကျွန်တော်တို့ကဟိုကြီးတဲ့ပေးသက်တွေကိုရတဲ့သူရောထိုက်တန်နေကျင်းတတ်တယ်အာတကယ်ကိုမမကန်ကန်ရှိတယ်ဆိုတော့အဖြေတစ်ခုကိုအနည်းဆက်ဆုံးဖြစ်အောင်ကျွန်တော်ဝိုင်းစူးစမ်းနေပါတယ်လို့ပဲပြောချင်ပါတယ်